อารมณ์มันมิงลาบาอยู่เกมมาสเตอร์เฟซบุ๊กเนี่ยยูทูบชาแนลนี้จูดูบาร์เดชแชมป์ยูปีเดอร์ที่อารมณ์มิงลาบาจนรู้คู่เลชิมาสอรี่อาริวิอารูอินเตอร์มายามีเนี่ยดามิจาริกลาดิกาดาวเชาคซามารีโคนี่เดชิมาอุยอปาเปียนบุเอเทดันลีงาลีอากาวซงติงูรังอุยอปาเปียนบาเยาวนี่เดชซามารีเอชเชนไนเน่สควอตมิวปายเซนทาร์เดอ่ะเดี๋ยวจะน้าบีเอาไซด์ดาเยาวนี่เดชมามิจาริกูเยาวนี่เดชดูดิชิเดซอรี่เยาวเดลูดิชิเดกาตาอุตัวเดดูดิชิเดเลชิ
ဒီကတော့ဆော်ဒီပေါ့လေဆော်ဒီကနံပါတ်1ကြီးရမယ်ပြီးတော့မှကျွန်တော်တို့မေဂျာလိကြီးမယ်ဒီနေ့လေးကတော့အဓိကတော့ဆော်ဒီပေါ့လေဆော်ဒီကနံပါတ်1ကြီးရမယ်ပြီးတော့မှကျွန်တော်တို့မေဂျာလိကြီးမယ်ဒီနေ့လေးကတော့အဓိကပါလို့ဆိုတော့နာမည်ကျော်ကစားမလေးအများဆုံးပြောင်းတာပြီးတော့နောက်ကျွန်တော်တို့ရဲ့ဂုံးနှစ်ယောက်ဖြစ်တဲ့ခရစ်စတီယာနိုနယ်ဒူနဲ့လီယိုမက်ဆီနှစ်ယောက်ပြောင်းထားတဲ့အ
ကိုယ်တော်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 ကိုယ်တ
ဘက်ချမ်းမာတော့ကျွန်တော်တို့3ဘတ်နဲ့ကစားမယ်ဆိုရင်ဘာလို့ဆိုခံစင်မှုတွေအများကြီးမပြောင်းဘူးဗျတက်တဲ့ဆန်စင်မှာခံစင်မှုတွေတိတ်မပြောင်းဘူးမပြောင်းတဲ့ကြောင့် color to coolibar လေးရှိမယ် coolibar လေးရှိမယ်ပြီးတာနဲ့ဘယ်ဘက်ချမ်းမာ jody alba ရှိမယ်ဘာလို့ဆိုတော့ inter miami ကိုသူကပူပူနွေးနွေးပြောင်းလာတာ inter miami ကိုအလွတ်ပြောင်းရွှေနဲ့ပြောင်းလာခဲ့ပြီးတော့ jody alba ရှိမယ် color to coolibar လေးရှိမယ်သူဆိုရင် chelsea မှာရတဲ့လစာရဲ့3စာမကရပြီးတော့ coolibar လေးကပြောင်းလာခဲ့ပြီးတော့နောက်တစ်ယောက်ကတော့ jojo kilini ပေါ့လေပြီးခဲ့တဲ့ရာသီ euro champion ဖြစ်သွားတဲ့အချိန်မှာ juventus ကထွက်ပြီးတော့ lafc အသင်းကိုပြောင်းသွားခဲ့တဲ့ဖြစ်တဲ့ kilini ရှိတယ်အမေပြီးတော့အသက်တော်နည်းနည်းတော့ကြည့်ရပါတယ်ဒါပေမဲ့ alba ရဲ့ coolibar လေးရဲ့ခီလီနီရဲ့အမှန်တမ်းပြောရင်တော့ဘယ်တော့ဘဲတန်ကစားမတွေကြီးပဲဘာဖြစ်ဖြစ်ကျွန်တော်ကစားကွက်မှာတော့ဒါကစားကွက်တွေထည့်နေတာပေါ့လေကွင်းလယ်မှာဆိုရင်ဆာဂျူဘူစကက်ရှိမယ်ဟိုတနေ့ကဆိုရင်အင်တာမိုင်ယာမီရဲ့ပွဲစဉ်တွေတောက်လျှောက်ခြေစွမ်းပြတာမက်ဆီနဲ့သူနဲ့နှစ်ယောက်အလုံးအောက်ကို completely different team ပြောင်းလို့တကယ်ဘူစကက်ကအမှန်တမ်းပြောရင်ဗျာ one of the best midfielder ဆိုတာ one of the best generation အကောင်းဆုံးပဲ history of football ထဲမှာဆိုရင်ကျွန်တော်တို့ defensive midfield player ပေါ့လေဒီဘက်ဆယ်စုနှစ်တခုအတွင်းမှာဆိုရင်ဆာဂျူဘူစကက်ကနံပါတ်1ပဲအခု Rodri ကောင်းတယ် Casemiro ကောင်းတယ်ဒီစားမတွေကောင်းတယ်ဆိုဘူစကက်ရဲ့ပရိုင်ကိုလုံးဝမမီဘူးမက်ကလီလီတို့ကောင်းတာမှန်တယ်ဒါပေမဲ့မက်ကလီလီတို့ကောင်းတာကကလပ် level မှာပဲရှိတယ်နိုင်ငံနဲ့ကလပ် level နှစ်ခုလုံးကိုပေါင်းနေဆိုရင်ဘူစကက်ကကောင်းတယ် Euro Champion World Champion Champion League တွေရတယ်တကယ်ကို highest level မှာကောင်းပြီးတော့သူ့ကိုကြည့်လို့ရှိရင်ချွေးမထွက်ဘူးဗျအေးစစ်စစ်ကစားတာဆိုတော့ဘူစကက်ရှိမယ်သူနဲ့အတူ along side မှာ Angolo Kanté ရှိမယ်ဘူစကက်လိုပဲကမ္ဘာအကောင်းဆုံး defensive midfield player ပဲသူက Etihad ကိုပြောင်းနေ Chelsea တင်းမှာတကယ်ကိုအောင်မြင်ခဲ့တဲ့ Leicester City နဲ့အောင်မြင်ခဲ့တဲ့သူဖြစ်တဲ့ Angolo Kanté ကကွင်းလယ်မှာဘူစကက်နဲ့သူတို့နှစ်ယောက်ရှိမယ်ပြီးတာနဲ့ Milankovic Savic ပေါ့လေပူပူနွေးနွေး Lazio ကခေါ်ထားတယ်ပြောင်းရွှေ့ကြည့် Euro 140ပေးရတယ်သူရဲ့လောက်ခလာစာတစ်နှစ်ကို130တကယ်ဆိုရင်လွန်ခဲ့တဲ့2နှစ်3နှစ်လောက်တည်းကArsenal တို့ Manchester United တို့ Premier League club တွေကအချိန်ချင်းလိုက်နေတယ်ကစားမပဲဒါပေမဲ့ Milankovic Savic ရှိတယ် Milankovic Savic ရဲ့ Busquets ရဲ့ Kanté ရဲ့နောက်တစ်ယောက်ကတော့ကျွန်တော်ကအခုသူတို့၃ယောက်ရဲ့ရှေ့မှာ Roberto Firmino ကိုကျွန်တော်ထားခြင်းတယ် Firmino ကအခု AR League ကိုရောက်လာခဲ့တဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ကစားမဖြစ်တယ် So 4-3-3 ပြောမလား 3-3-1-3 something like that ပေါ့လေဒါအဲ့လိုပုံစံမျိုးထားမယ်ဆိုရင် Roberto Firmino ရှိတယ်သူကတော့ Adra Mandi တို့နဲ့တသင်းနဲ့ဖြစ်ပြီးတော့သူကအဲ့ရှေ့မှာထားမယ်ပြီးတော့တိုက်စစ်မှာတော့ဘယ်ဘက်ချမ်းမှာတော့ Superstar Cristiano Ronaldo ရှိတယ်ညာဘက်ချမ်းကတော့ Leo Messi ရှိတယ်အလယ်မှာတော့ Karim Benzema ရှိမယ်ဘန်ဇီမာရောရော်နယ်ဒိုရောမက်ဆီရောတုံးရောက်ရဲ့တိုက်စီကပြောစရာမရှိဘူးပြောစရာမရှိဘူးကွန်းလေကဘူစကက်ကကန်တီရဲ့မလန်ကိုဗစ်ဆာဗင်းနဲ့ဖမီနိုဘာကြောင့်လဲဆိုတော့ကျွန်တော်တို့ဝင်းဂါစီတော့မပါဘူးပေါ့လေဝင်းဂါစီမပါဘူးပြီးအယ်ဗာရဲ့ခူလီဘာလေးနဲ့ဂျိုဂျိုခီလီနီဖြစ်တယ်ကိုသမားရောအဒရာမန်ဒီဒီနေရာမှာကျွန်တော်တို့အရန်နေနဲ့အလစိမ်မက်ဆီမန်ရှိမယ်တကယ်လို့ရီယယ်မာရက်စ်ကိုထည့်လို့လည်းရတယ်မာရက်စ်ကအခုလောဆယ်မှာကျွန်တော်တရားဝင် confirm မလုပ်သေးလို့ agreement ဖြစ်ပြီဗျာအာလီသင်းကတရားဝင် confirm မလုပ်သေးတဲ့အတွက်ကြောင့်ကျွန်တော်မထည့်သေးတာစိတ်မစီမံနဲ့ Maris ကိုအခုလောဆယ်မှာအရန်ပြစ်ထားတာပေါ့လေသူတို့နောက်ကအရန်ပြစ်ထားမယ်အခုဆိုရင်တကယ်လို့ Marco Verratti ကိုတော့အခု AHL အသင်းကတရားဝင်ခေါ်တာပေါ့လေတကယ်လို့သူရောက်သွားတယ်ဆိုတော့ Verratti ကွင်းလယ်မှာရှိသွားနိုင်တယ် Verratti ကွင်းလယ်မှာရှိတယ် Jordan Henderson ရှိမယ် Fabinho ရှိမယ်နောက် Alexander Mitrovic ရှိမယ် Malcolm ရှိမယ်အဲ့တော့ကစားမတွေအများကြီးပဲဒါပေမဲ့ Outsider Wall 11ကိုကြည့်ရင် Adra Mandi Jordi Alba Koulibaly Jojo Kilini ဟိုဘက်ခြမ်းကတော့ Milankovic Savic Sergio Busquets Angolo Kanté Roberto Firmino ပြီးရင် Ronaldo Karim Benzema ဟိုဘက်ကတော့
Leo Messi. That Euro ye outside ga 11 mole. Ayani ne Mahrez shi me. Baru tu Mahrez ga Messi ne Ronaldo ni ama kasare tu pihut Mahrez ku cutel umya. Mahrez shi me. Messi ye yanga Mahrez Ronaldo ye yanga Alassane Messi man pih me. Benzema yanga Mitrovic pih me. Kau le maro kerana mari ciri umat kelu fantasy ga ayam, Fabinho jauh lain Fabinho boleh dulu ayam, baru Angulo kantine buskar ke kau nahu, Biro ma Elbaru baru kantine ane nilai wipip me, baru so jenah posisian alaji mo good maro adwan mandi sih me, di ni ama jenaru mijali ubi anu ada ka Yannick Shakiru baru lu kerana ilai sih, di kerana ilai teroli kau ne piak, baru sih dahro Euro ga piak anu ada boleh Marco Verratti jauh lain le Verratti lu telu ada Euro ga terdua biru cima Uyopa. Tidak lipi yang buat dia, adik ini nasi lu yang rencana account zone setia pihbari. Di setia ini berdua senjam ni. Uyo bah adik ini sen berdua naik melu teh. Aku lagi dengan rencana premier lima soye. Mana mula ada rotor roji. Rencana tu dongsa sih, Benzema dongsa ngah, Messi dongsa caw, Busquets dongsa ngah, Angulo Kanté dongsa dong, Firmino dongsa ne, Elva dongsa ngah, Koulibaly dongsa ne, Chiellini dongsa kong. Ada rotor roji di dalamnya. Bahagian itu di dalamnya ada lima premier lima atau champion lima buat melu teh. Nampak rencana ni no. Kita develop menjadi, koma mahu yang macam ni jaga, aite kau ni aten si la si, jenaruh koma mahu pergi biro peduli si melu tenle, koma mahu pergi biro dah yang macam ni jaga, alon jadi tu mana?